2023ခုနှစ်နိုင်ငံတကာမွေးစေဝါတိုက်ဖြတ်ရေးနေ့တွင်ပြဆောက်အပ်ထရနာဝေမှ9နှစ်ကျော်ကာလအတွင်းဖန်ဆီးရမိထားသည့်မွေးစေဝါများကိုမရှုဖြတ်စည်းသွားမည်ဖြစ်ကြောင်းသတင်းထုတ်ပြန်ချက်ထုတ်ပြန်ခဲ့ပါသည်အဲ့ဒီထုတ်ပြန်ချက်ထဲမှာနိုင်ငံတကာမွေးစေဝါတိုက်ဖြတ်ရေးအစီအစဉ်တွင်ပူးပေါင်းဆောင်ရွက်ခြင်းအနေဖြင့်ပလောင်ပြည်နယ်လူမျိုးရေးတအူပြဆောက်အပ်ထရနာဝေမှတောင်ပြည်နယ်တွင်9နှစ်ကျော်ကာလအတွင်းဖန်ဆီးရမိထားသည့်မွေးစေဝါများကိုပြဆောက်အပ်ထရနာဝေအုတ်ချိုးရည်နယ်မြေတနေရာတွင်ကြွရောက်လာသည့်မိဘပြည်သူများနှင့်အတူပြည်သူရှေ့မောက်တွင်မီးရှို့ဖျက်ဆီးသွားမည်ဖြစ်ပါသည်2023ခုနှစ်နိုင်ငံတကာမွေးစေဝါတိုက်ဖြတ်ရေးနေ့တွင်ပြဆောက်အပ်ထရနာဝေမှ2018ခုနှစ်မှ2023ခုနှစ်ဇွန်လတတိယပတ်အထိဖမ်းဆီးရမိထားသည့်ဘိန်စိန်93.8ပိတ်တာဘိန်ဖြူ56.645ကီလိုဂရမ်နှင့်ရမစေးပြာ34,14,429ပြာစုစုပေါင်းခံမှန်းတန်ဖိုးစက်သိန်းပေါင်း9,000တန်ဖိုးရှိမွေးစေဝါများကိုမီးရှို့ဖျက်ဆီးသွားမည်ဖြစ်ပါသည်မွေးစေဝါတပ်ဖြည့်ရေးလုပ်ငန်းဆောင်ရွက်ရာတွင်2018ခုနှစ်မှ2023ခုနှစ်အထိ9နှစ်တာအတွင်းမွေးစေဝါသုံးစွဲသူ2546ဦး2012ခုနှစ်မှ2019ခုနှစ်ကာလတွင်မွေးစေဝါသုံးစွဲသူ9100ဦးစုစုပေါင်း9646ဦးတို့ကိုဆေးဖြတ်ပေးခြင်း၊ကျန်းမာရေးစောင့်ရှောက်ပေးခြင်း၊အကျဉ်းစရိတ်ပြုပြင်ပေးခြင်းများပြုလုပ်နိုင်ခဲ့ပါသည်။ပလောင်ပြည်နယ်လူမျိုးရေးတပ်ဦး PSRF ထရနာဝေသည်2012ခုနှစ်နှစ်လယ်တွင်စတင်ပြီးတောင်ပြည်နယ်အတွင်းဒေသခံပြည်သူလူထုများနှင့်အတူမွေးစေဝါတိုက်ဖြတ်ရေးလုပ်ငန်းအားတစိုက်မတ်မတ်အကောင့်ထည့်ဖို့ဆောင်ရွက်ခဲ့ပါသည်။ထို့သို့ဆောင်ရွက်ရာတွင်2012ခုနှစ်မှ2019ခုနှစ်အထိဘိန်းဖြူ58.5 kg ဘိန်းဖြူခဲ25 kg ဘိန်းစိန်97.8ပိတ်တာရာမစေးပြာ329,923ပြားတို့ကိုဖမ်းဆီးရမိပြီးနှစ်စဉ်အလိုက်ပြည်သူရှေ့မောက်တွင်မီးရှို့ဖျက်ဆီးနိုင်ခဲ့ပြီးဘိန်းဆိုင်ခင်4920ဧကကိုလည်းဖျက်ဆီးနိုင်ခဲ့ပါသည်2019ခုနှစ်နောက်ပိုင်းတွင်တောင်ပြည်နယ်အတွင်းသို့စကားစတဲ့နှင့်အာဆီအစတဲ့တို့၏ပြင်းထန်သောထိုးစစ်ကြောင့်ဖမ်းဆီးရမိထားသည့်မွေးစေဝါများကိုပြည်သူများနှင့်အတူအခမ်းအနားကျင်းပပြီးမဖျက်ဆီးနိုင်ခဲ့ပဲယခုနှစ်တွင်မှစူပေါင်းပြီး9နှစ်ကျော်ကာလအတွင်းဖမ်းဆီးရမိထားသည့်မွေးစေဝါများကိုအများပြည်သူရှေ့မောက်တွင်မီးရှို့ဖျက်ဆီးပစ်သွားမည်ဖြစ်ပါကြောင်းသတင်းထုတ်ပြန်အပ်ပါသည်လို့ပါရှိပါတယ်ခင်ဗျာ